အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူ channel အားဆိုရင်ဗေဒင်ရေတရားများနဲ့လောကီပညာရများကိုတင်ပေးနေတဲ့ channel တစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like ဝန်မိုင်းများဝင်ရဲနိုင်သလို subscribe ဆိုတဲ့အနည်းရောစာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျတနေ့လေသားသမီးတွေဒီချိန်ဒီကာလမှာတော့အချိန်ဒီအကောင်ကိုပြောင်းလဲတော့မယ်အချိန်နေဖြစ်ပါလေဖြတ်ခနဲ့ပြောင်းပြီးတော့ကွက်ခနဲ့ကောင်းမယ်အချိန်နေကောင်းခွင့်ကကောင်းရရှိလို့နေပါပြီတကြမတကယ်သူနတ်မတကယ်သူကိုယ့်ရဲ့ကံစတာလုံးဝလုံးဝယူအကောင်ဘက်ကိုဦးတည်ပြီးတော့သွားပါပြီနော်ထွက်နေဆုံးရှုံးနေတဲ့ငွေတွေပစ္စည်းတွေလည်းပြန်ရဖို့ရှိပါတယ်ဗျဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအထူးသဖြင့်စိန်ဝင်ခြင်းစိန်ကောင်းစိန်တန်ဝင်ခြင်းဆက်ပစ္စည်းအသစ်ဝင်ခြင်းတွေကြုံမယ်ပစ္စည်းကောင်းပစ္စည်းတန်နေဖြစ်မယ်။ဒါတွေဝင်ကောင်းတယ်။ပတ်စနဲ့ရလိုက်ဆိုဒီပစ္စည်းတွေဝယ်တာအကျိုးမြတ်ရမယ်။မိတ်ဆွေတွေကိုတော့တတိထားမယ်ဗျ။ကိုယ့်ကိုယ်ပေါ့မြောက်ပြင်ပြီးတော့ပြောဆိုတဲ့မိတ်ဆွေတွေတငယ်ချင်းတွေမြောက်ပြင်ပြီးတော့စားနေတဲ့မိတ်ဆွေတွေတငယ်ချင်းတွေရှိတယ်။အဲ့လူတွေရောက်တော့တတိထား။နောက်ကွယ်ကျကိုယ့်ကိုအတင်းတုံမှာကိုယ့်ရဲ့မကောင်းချောင်းကိုပြောမှာနော်။အင်းနေရာတိုင်းငယ်လို့နေရာတိုင်းငယ်မှာတော့ကိုယ့်ရဲ့အောင်မြင်မှုကိုယ့်ရဲ့တိုးတက်မှုကိုမနာလိုလို့ပြူစားစင်တိုက်ခိုက်နှောက်ယှက်နေတဲ့သူတွေရှိတယ်။ကိုယ့်ရဲ့အနီးဘက်ဝန်းကျင်ရပဲဖြစ်တယ်။သားသမီးအောင်လည်းငယ်သားနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ရက်ဝေးရောက်နေတဲ့လူတိုင်းတစ်ပါးရောက်နေတဲ့သားသမီးရှိရင်ပြန်လည်ပြီးတော့ဆက်သွယ်ရမယ်။စာဆက်သွယ်၊လူဆက်သွယ်၊ငွေဆက်သွယ်ရမယ်။ပြန်လည်ပေါင်းစည်းရတာမျိုးတွေကြုံမယ်။ကားဝယ်ဖို့ရည်ရထားတဲ့သူတွေ22ရက်အတွင်းဝယ်ပါဗျ channel နောက်ချက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မင်းရှိတယ်တတတရဏပါတဲ့သူတွေကကိုယ်ရန်လို့နေတယ်ဗျအထူးကိယူဆိုင်ပါဗျ၎င်းတို့ကကိုယ်မခေါ်မပြောပဲနေတာလို့စောင့်ကြည့်နေတာလို့ကြုံရတတ်တယ်အခြေအနေပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့တာယာချင်းစူပြချင်းတွေကြုံမယ်အခြေရချုံမိန်နဲ့အရာတာတွေကိုခံစားမဲ့ခြင်းရောက်ပါပြီဗျကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့သွေးကိုအကြောင်းပြုတဲ့ယောဂလေးတွေဖြစ်တတ်တယ်သွေးပေါက်တက်တာလို့သွေးပေါက်ကျတာလို့သွေးပြူယောနေတာလို့ဖြစ်တတ်ပါတယ်ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပတိတမျိုးကိုစိတ်ကမယ်တရားရှိလုံးပတိနဲ့အရဟံအရဟံအရဟံဆိုတဲ့ဂုဏ်တော်တစ်မျိုးတည်းကိုတနည်းပတိ၁၀ပတ်စိတ်ပြရမှာဖြစ်ပါတယ်ဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ60ရာခိုင်နှုန်းရှိပါလေဗျ။ဒီတို့ကစားကျင်တဲ့သူတွေအတွက်ကတော့အပူကနန်းလေးထိုးပေးပါ။တစ်ပူးလို့နှစ်ပူးလို့သုံးပူးလို့စတဲ့အပူကနန်းလေးထိုးခြင်းအပြင်ထီစုကြီးနဲ့တိုးစီနိုင်မှာပဲဖြစ်ပါလေဗျ။တနင်္လာသားသမီးတွေအတွက်တပတ်စာလက်ကီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်အပြာရောင်များများပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအဖြစ်ကံခွန်လန်းကောင်းတွေပွင့်လန်းစီမှာပဲဖြစ်ပါလေဗျတနင်္ဂနွေသားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လက်ပွင့်ဖုံးတကိုတက်စီသောယာတုတက်စီသောစာမွေးအောင်စီသောမျက်နှာပွင့်လန်းစီသောရတရားစီမံတစ်ခုညွှန်ကြားပြဆိုရမယ်ဆိုရင်တော့မိမိရဲ့အိမ်ဖျက်မှာဇီးကို၃ဘက်ကံကတ်လူပူသောလှူဒန်းလိုက်ခြင်းအဖြစ်လူကြီးမင်းတို့ရဲ့ကံစားတာညံ့ခိုက်ပြီးပြပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရှောက်ရှိစေနိုင်ကြောင်းပါဗျာတလဲလာသားသမီးတွေကဒီချိန်ဒီကာလမှာတော့အလုံဟောင်းနေလုံသိက်ကိုပြောင်းအောင်ကြည့်အိမ်ဟောင်းနေအိမ်သိက်ကိုပြောင်းအောင်ကြည့်တိုက်ဟောင်းနေတိုက်သိက်ကိုပြောင်းအောင်ကြည့်ရှည်ချားနေချာ
တိုင်းတစ်ပါးကိုပြောင်းသွားခြင်းနဲ့ကျုံရတာမျိုးတွေဖြစ်တတ်ပါလေဗျမိတို့ပင်ဖြစ်ပါစေကောင်းသောပြောင်းလိုက်ခြင်းဖြစ်ပါလေရှင်နဲ့နီးစပ်ပတ်သက်တဲ့နေရာတွေမှာတွာလာလှုပ်ရှားရတာပြောင်းရွှေ့ရတာမျိုးတွေကျုံမှုရှိပါလေဗျဥစ္စာပစ္စည်းကငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့စာလိုက်ကြီးကြီးစောင်းတာပါပတ်စံကြီးကြီးစောင်းတာပါတက်တာကြီးကြီးဝယ်ထားပါငွေတွေလုံးလာရင်လည်းထု
မိတ်ဆွေပေါင်းတဲ့နေရာတော့ဆရာသမားလူပုဂ္ဂိုလ်တွေပဖပပမပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်၎င်းတို့နဲ့တူတူပူတွေပေါင်းဆက်ပြီးတော့ရုပ်တွေလို့ဒီမှန်သမျှအားလုံးစစရရစင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျအဲ့ဒီနေရာတိုင်းလုံးနေရာတိုင်းနေတဲ့ပတ်သက်ပြီးတော့စိတ်တိုင်းမကြမှုလေးကြုံနေရတဲ့တည်းပြန်နေတဲ့စိတ်ပိုင်းလေးပြင်ရစင်ရမုံမဲရမှုလေးကြုံမယ် ဒါသမီးရောက်လာငယ်သားနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့စိုးစင်းမြပူပန်စရာမရှိပါဘူးဗျ။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့၁၂ရက်အတွင်းဝယ်ပါဗျ။ကားကောင်းကားတန်ကားသစ်ကိုပိုင်ဆိုင်ရမှာဖြစ်ပါတယ်။ရန်နေနောက်ရက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မင်းရှိပါတယ်ဗျ။ကိုယ်ရန်လိုတဲ့သူရှိတယ်၊နှစ်ယောက်ရှိပါတယ်၊အမျိုးသမီးတူအမျိုးသားတူကကိုယ်ရန်လိုနေတယ်။ အခြေအနေနောက်ရင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ရခင်ကအဆင်မပြေတာတွေပြန်ပြီးလဲတာတော့မယ်ရခင်ကအဆက်အသွယ်ပြတ်နေတာတွေပြန်ပြီးတော့ဆက်သွယ်ရမယ်ရခင်ကနားလည်းမလွဲလိုက်ပြန်လဲပြီးတော့တဲ့မဲ့တော့မှာဖြစ်ပါလေဗျ။ကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ခြေတော်လေးတွေကိုက်တက်တယ်ဒူးကောင်းလေးတွေကိုက်တက်တယ်ဗျ။ ဘုရားကတာကိုယ်ပေါ်တဲ့သူတွေအတွက်ဒိဋ္ဌိမတိတမျိုးကိုစိတ်ကမယ်အဲ့ဒါကတရားရှိလုံးမသိနဲ့ခုံတော်ကိုးပါးပရိကိုးပတ်စိတ်ကမှာပဲဖြစ်ပါလေဗျ။မိမိရဲ့ကံတရားအကောင်းဘက်ကိုသွားနေတာဟန်အတွက်ပါဆင်ရှိပါလေဗျ။လက်လာပါတဲ့ပတ်သက်ပြီးတော့ထီထိုးကန်ဆန်းခြင်းနဲ့ဆိုရင်တော့ ရှိကနဲ့တေကနဲ့များများပါတဲ့ထီကိုထိုးခြင်းအဖြစ်ထီဆုကြီးနဲ့တိုးစီနိုင်ပါပဲဖြစ်ပါလေဗျ။တလင်းလာသာသမီတွေအတွက်တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အစဲရောက်များများပါတဲ့ဝတ်စားတွေဝတ်စင်ခြင်းအဖြစ်ကံအခွင့်လန်းကောင်းတွေပွင့်လန်းစီမှာပဲဖြစ်ပါလေဗျ။တလင်းလာသာသမီတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွင့် ဟုန်းတကူတက်စီတော့ရာထူးတက်စီတော့ဆောင်းမွဲအောင်စီတော့မျက်နှာပွင့်လန်းစီတော့ခြေထားစီမံတစ်ခုညွန်ကြပြဆိုရမယ်ဆိုရင်တော့မိမိအိမ်ဖေးရမှာသာသီမုတ်ဝယ်လို့ရတဲ့လူကသာသီမုတ်ခုနှစ်ခုကတ်လူပူဆိုလူတန်းပါသာသီမုတ်ဝယ်ဖို့အခက်အခဲရှိတဲ့သူတွေကတော့နှင်းစီပန်အနီရောက်ခုနှစ်ပွင့်ကတ်လူပူဆိုလူတန်းပြီးတော့ကိုဖြစ်ရှင်တဲ့ဆန္ဒတွေကိုလေးလေးနဲ့နဲ့ရုံကြည်ကြည်နဲ့အတန်ထွက်
ှိစေမှာပဲဖြစ်ပါတယ်ဗျ။အင်္ဂါသားသမီးရဒီချိန်ဒီကာလမှာတော့ကောင်းတာပဲလို့လို့ဆိုးတာပဲလို့လို့နှစ်ချိန်နှစ်ခါထပ်ရထပ်ရဖြစ်တယ်ပါလေ။ထီပေါက်နဲ့နှစ်ခါပေါ့ဗျာ။နော်။အလို့ဖြစ်တယ်ပါလေ။ငွေဝင်မဆိုးလဲနှစ်ချိန်ပေါ့ဗျာ။နှစ်ချိန်နှစ်ခါထပ်ရထပ်ရဖြစ်တဲ့သဘောလေးတွေ့ရတယ်။အလုံးနှစ်မျိုးလို့ရခြင်းဝင်ငွေနှစ်မျိုးရခြင်းလေ။ကျုံဝတ်တဲ့ခြေဖြစ်ပါလေဗျ။အခြေအနေကောင်းခွင့်ကာကောင်းနေ။ကံစားတာကမျက်နှာသာပြည့်တဲ့ခြင်းရောက်လို့နေပါပြီ။ဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့အထူးသဖြင့်အမွေရခြင်းမြေဝင်ခြင်းဖုံးကောင်းဖုံးသက်ဝင်ခြင်းအိုင်ဖုန်းလိုရာမျိုးတွေဝင်ခြင်းတွေကျုံရမယ်တီကောကပစ္စည်းအစ်စ်ဝင်ခြင်းတွေကျုံရမယ်ဒါတွေကတော့ကောင်းသောဝင်ခြင်းဖြစ်ပါလေဗျမိမိမိတ်ဆွေပေါင်းတဲ့ကစဆစစညပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူဘူးတွေပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေမှန်သမျှအားလုံးဆက်ဆက်ရာဆင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျအိန္ဒိယတိုင်းကလုံနေရတိုင်းကနေပတ်သက်တဲ့ကိစ္စလေးမှာတော့အိပ်ပူအိဆူလေးတွေဖြစ်တတ်ပါလေဗျ။
ဒီလိုမျိုးတော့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 ဒီ
ကျန်တဲ့နောက်ချက်နဲ့ပတ်သက်ပြီးတော့ DJ ဒီကလာမှာတော့ကြီးကြီးမားမားမတွေ့ရပါဘူးအခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့မိမိရဲ့ချစ်သူမိမိရဲ့အိမ်တော်ဘက်လေးရကိုယ့်အပေါ်မှာအနိုင်လိုခြင်းနဲ့ကိုယ်ဆိုးမိုးခြင်းနဲ့လွှမ်းမိုးခြင်းနဲ့အုတ်ချုပ်ခြင်းနဲ့နော်ဒါလေးတစ်ခုကိုနားလည်ပြရမယ်အနိုင်လိုခြင်းရှုံးပေးလိုက်နှလုံးအေးတဲ့စီပေါ့ဗျာနော်ကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေကတော့သွေးသားနဲ့ပတ်သက်တဲ့ယောဂလေးတွေဖြစ်တတ်တယ်။သွားနာခြင်းသွားကခြင်းလေးတွေဖြစ်တတ်ပါလေဗျ။ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ကတော့လောကဝိတုလောကဝိတုလောကဝိတုဆိုပြီးတော့တနည်းပရိ၄ဘက်စိတ်ပြီးပါဗျ။ကိုယ့်ရဲ့ကံတရားအကောင်းဘက်ကိုသွားနေတာ60ရာခိုင်နှုန်းရှိပါတယ်ဗျခြေတို့ကန်ဆန်းခြင်းတဲ့သူတွေအတွက်လက်ကီးနံပါတ်ကိုညွှန်ကြားပြဆိုရမယ်ဆိုရင်နော်တေကနဲ့6ကနဲ့များများပါတဲ့ခီကိုထိုးခြင်းအပြင်ခီစုကြီးနဲ့တိုးစေနိုင်မှာပဲဖြစ်ပါတယ်ဗျအင်္ဂါသာသမီးတွေအတွက်တပတ်စာလက်ကီးကာလာကိုညွှန်ကြားပြဆိုရမယ်ဆိုလို့ရှိရင်နော်အနက်ရောင်တို့အပြာရောင်တို့တွက်ဆက်ထားတဲ့ကာလာတွေဝစ်စင်ခြင်းအဖြစ်ကံခွန်လန်းကောင်းတွေပွန်လန်းစီမှာပဲဖြစ်ပါလေဗျ။အင်္ဂါသားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပပွင့်ဖုံးတကူတက်စီတော့ရာထူးတက်စီတော့စာမွဲအောင်စီတော့မျက်နှာပွန်လန်းစီတော့ရတရားစီမံတစ်ခုကိုညွန်ကြားပြဆိုရမယ်ဆိုရင်တော့မိမိအိမ်ဖျားမှာတပြေခက်လေး6ညွန့်ကတ်လူပူသောလူတွားလိုက်ခြင်းအဖြစ်လူကြီးမင်းတို့ရဲ့ကံစားတာညံ့ခိုက်ပြီးပြပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေနိုင်မှာပဲဖြစ်ပါတယ်ဗျဘုရားဘုရားသမီးရဒီချိန်ဒီကာလမှာတော့ဂျန်နာရတဲ့လုပ်ငန်းတွေပြန်လည်လည်ပတ်ရတာမျိုးတွေကြုံရတဲ့ချိန်ဖြစ်ပါတယ်လုပ်ငန်းအဟောင်းတွေရောလုပ်ငန်းအသစ်တွေရောပူးတွဲပေါင်းဆက်ပြီးတော့လုပ်ရတဲ့လုပ်တွေရောစတုရှယ်ယာလုပ်ငန်းတွေကောဆက်သက်ရအဆင်ပြေအောင်မြင်မဲ့ချိန်ကိုရောက်လို့နေပါတယ်ဗျဩဇာပစ္စည်းပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ထီဖနက်နာယီအထယ်လိတ်ဒေါ်လာတိုက်ကန်တယ်လီဖုန်းဒါတွေဝင်မဲ့အချိန်ဖြစ်ပါတယ်ကောင်းသောဝင်ခြင်းဖြစ်ပါတယ်ဗျမိမိမိတ်ဆွေပေါင်းသင်းတဲ့ဆဆဇဇညပါတဲ့သူတွေကိုယ်ကိုကောင်းကျိုးပေးတယ်၎င်းတို့နဲ့အတူဘူးတွေပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေမှန်သမျှအားလုံးဆက်ဆက်ရအစဉ်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျအိန္ဒိယတိုင်းကလုံနေရတိုင်းကနေပတ်သက်ပြီးတော့အိမ်မှာရှိနေတဲ့ထီးဆုပ်တွေဖနက်ဆုပ်တွေကိုတော့အမြန်ဆုံးဆွန့်ပြစ်ဖို့လိုအပ်ပါတယ်ဗျသာသမီနဲ့ပတ်သက်တဲ့ကိစ္စအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စလေးတွေကတော့စိုးစင်းများပူပန်စရာမရှိပါဘူးကားဝယ်မဲ့လူတွေကတော့နှစ်လအတွင်းဝယ်ပါဗျရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မင်းရှိတယ်ကိုမနာလူလို့တိုက်ခိုက်နောက်ရွှတ်တဲ့ရန်တွေဝိုင်းနေတတ်တယ်ဗျအခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်နောက်ရေးနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့ငရဲနှစ်ကောင်ဖမ်းသလိုငရှင်းနှစ်ကောင်ဖမ်းသလိုဘယ်တယောက်ညာတယောက်ဆိုတဲ့ပုံစံမျိုးလေးတွေဖြစ်တတ်ပါလေဖြိုင်းသူအခြေရေးတွေပေါ်တတ်တယ်ဗျကျမ်းစာရေးနဲ့ပတ်သက်တဲ့ကိစ္စလေးရတော့ခါနာခြင်းခါကိုက်ခြင်းလေးတွေဖြစ်တတ်ပါတယ်ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပရိတ္တမျိုးကိုပြောပြရမယ်ဆိုရင်တော့တမန်တန်ဘုဒ္ဓောတမန်တန်ဘုဒ္ဓောဆိုပြီးတော့တရားရှိလုံးပရိနဲ့တနည်းကိုပရိနှစ်ပတ်စိတ်ပြပါဗျကိုယ့်ရဲ့ကံတရားအကောင်းဘက်ကိုသွားနေတာ 90% ရှိပါတယ်ဗျထီတို့ကန်ဆန်းခြင်းတဲ့သူတွေအတွက်ကတော့၅ကနဲ့နှစ်ကနန်းတာတဲ့ထီကိုထိုးခြင်းအဖြစ်
ที่สู้จีเนี่ยตู้สิได้มาเลยเปล่าพระพุทธธรรมดีด้วยตะบะซะลักกี้กาลาอญญาปะสู่ว่าแม้สวยเนาะอเสยองปาตัวอป่วนลีดิอคักกะลีดิอสินลีดิอกั่วกะลีดิปาละอวิสาดิวิสินจินอาภิกันขวัญแลกาวนี่ป่วนแลสิมาเว้ဖြစ်ပါလေဗျာဘုရားဘုရားသိမ်းတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပပွင့်ဖုံးတကိုတက်စီတော့ရာဓုတက်စီတော့ဆောင်မွဲအောင်စီတော့မျက်နှာပွင့်လန်းစီတော့ကျရေအစီမံတစ်ခုညွန်ကြားပြဆိုရမယ်ဆိုရင်တော့မိမိအိမ်ဖျားမှာကျွေးပကံများတဲ့ကိုပန်းဖြူရောင်းနေမောင်မောင်လေးထည့်ပြီးတော့မြတ်စွာဘုရားရှင်ကကလူပူဇော်လူတန်းလိုက်ခြင်းအပြင်လူကြီးမင်းတို့ရဲ့ကံစားတာအညံ့ခိုက်ကြီးပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါလေဗျကြတာပြိသသမီးရဒီချိန်ဒီကာလမှာတော့အရေးကြီးတဲ့လုပ်ငန်းဆောင်တာတွေရှိမယ်ဆိုရင်တော့မလုပ်ပါနဲ့။ရက်ရွှေဆိုင်တာပါအချိန်ချွေဆိုင်တာဖို့လိုအပ်ပါတယ်ဗျ။ဥစ္စာပစ္စည်းပိုင်းကိုကြည်ပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ဆက်ပစ္စည်းအသစ်ဝင်ခြင်း၊စိန်ဝင်ခြင်းတွေကြုံရတဲ့အချိန်ဖြစ်တဲ့ကောင်းသောဝင်ခြင်းတွေဖြစ်ပါတယ်ဗျ။မိမိမိတ်ဆွေပေါင်းနေတဲ့ပဖပပမပါတဲ့သူတွေကိုယ်ကိုကောင်းကျိုးပေးရင်၎င်းနဲ့အတူတူပူတွေပေါင်းဆက်ပြီးလုပ်တဲ့ကိစ္စတွေစတုရှေရလုပ်ငန်းတွေအလွန်အင်တန်မှကောင်းတဲ့အချိန်ဖြစ်ပါတယ်ဗျ။အိန္ဒိယတိုင်းကလုံနေရတိုင်းကအိယာနေရတိုင်းကပြောင်းလဲရတာမျိုးတွေကြုံရတဲ့အချိန်ဖြစ်တဲ့ကောင်းသောပြောင်းလဲခြင်းဖြစ်ပါတယ်ဗျ။ဒါသမီးအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့ခြေထိတ်လေးလက်ထိတ်လေးတွေအနာတရလေးတွေဖြစ်တတ်ပါတယ်။ဂျန်နေနောက်ရက်နဲ့ပတ်သက်ပြီးတော့ကိုယ်ဦးလေးလိုပုံကူအဖေလိုပုံကူလုပ်ငန်းရှင်လိုပုံကူဆရာသမားလိုပုံကူကနေပြီးတော့စိတ်ညိုညင်နေတဲ့စောင့်ကြည့်နေတာမျိုးကိုတွေ့ရပါတယ်အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့မာနာကြီးသောချစ်သူမာနာကြီးသောအိမ်တော်ဘက်တွေနဲ့စုံစည်းရတာမျိုးတွေကြုံရတဲ့ကိုယ့်ထက်အစင်တန်းမြင့်တဲ့ဂုံအင်အားဒနာအင်အားမြင့်တဲ့ချစ်သူအိမ်တော်ဘက်မျိုးနဲ့စုံစည်းရတဲ့အချိန်ဖြစ်ပါလေဗျ။ကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့ခါနာခြင်းခါကတ်ခြင်းလေးတွေဖြစ်တတ်ပါလေ။ခြေထောက်ကတ်ခြင်းလက်ကောက်လက်ကတ်ခြင်းလေးတွေဖြစ်တတ်ပါလေ။ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ကတော့တရားရှိလုံးပရိနဲ့ဝိဇ္ဇဆိုင်နာတမန်နဲ့ဝိဇ္ဇဆိုင်နာတမန်နဲ့ဆိုပြီးတနေ့ကိုပရိ၃ဘတ်စိတ်ပြီးပါဗျ။ကိုယ်ကကန်တရားအကောင်းဘက်ကိုသွားနေတာ65ရာခိုင်နှုန်းရှိပါတယ်။ထီထိုးကစားခြင်းတဲ့သူတွေအတွက်ကတော့6ကနန်း1ကနန်းပါတဲ့ထီကိုထိုးခြင်းအပြင်6116အတွဲလိုက်စားတဲ့ထီကိုထိုးခြင်းအပြင်ထီစုကြီးနဲ့တိုးစီနိုင်မှာပဲဖြစ်ပါလေဗျ။ဇာတာပရိသတ်သမီးတွေအတွက်တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်အစင်းလေးတွေအကွက်ကလေးတွေအပွင့်လေးတွေအခက်ကလေးတွေပါတဲ့ဝတ်စားတွေကိုဝတ်ဆင်ခြင်းအပြင်ကံအခွင့်လန်းကောင်းနေပွင့်လန်းစေမှာပဲဖြစ်ပါလေဗျ။ဇာတာပရိသတ်သမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွင့်ဖုံးတကိုတက်စီတော့ရာဓုတက်စီတော့စာမွေးအောင်စီတော့မျက်နှာပွင့်လန်းစီတော့ကျရေအစီမံတစ်ခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့မိမိအိမ်ဖျားမှာလက်ဖက်သုတ်တပကံကိုစတိစွန်းလေးတက်ပြီးတော့ကတ်လူပူသောလူတန်းလိုက်ခြင်းအပြင်လူကြီးမင်းတို့ရဲ့ကံစားတာအညံ့ခိုက်တွေပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစီမှာပဲဖြစ်ပါလေဗျ။တောက်ကြသားသမီးရဲ့ဒီချိန်ဒီကာလမှာတော့ကောင်းတာပဲလို့လို့ဆိုးတာပဲလို့လို့တန်တန်မြင်မြင်ညင်ညာနိုင်လှုပ်တင်တဲ့ချိန်ဖြစ်ပါလေ။ကိုတူဦးတဲ့တယောက်တည်းကိုပိုင်ဆုံးဖြတ်ချက်နဲ့တဇွတ်ထိုးလောက်တာတွေကိုတော့ရှောင်ကျင်ရမယ်။လမ်းမအကိုရောက်တတ်ပါလေဗျ။ဩဇာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့တက်တာကြီးကြီးဆောင်တာအိတ်ကြီးကြီးဆောင်တာကိုလိုအပ်ပါလေငွေတွေလုံးလိုက်ရင်းနဲ့ထုတ်လိုက်ထည့်လိုက်ဝင်လာမဲ့အချိန်ကိုရောက်ရှိလို့နေပါလေဗျမိမိမိတ်ဆွေပေါင်းတဲ့တည်းအာဤဥေဩအောင်တို့ဘာလို့ပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်၎င်းတို့နဲ့တူတူပူတွဲပေါင်းဆက်ပြီးတော့လုတ်တဲ့လုတ်တွေအောင်မြင်ပါလိမ့်မယ်ဖြစ်ထွန်းပါလိမ့်မယ်အိန္ဒိယတိုင်းကလုံနေရတိုင်းကနေပတ်သက်တဲ့ကိစ္စလေးမှာတော့
စိန်ခံပစ္စည်းတွေဝင်လာတတ်တဲ့အချိန်ဖြစ်ပါတယ်ဗျ။သာသမီအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စတွေမှာသာသမီမရသေးတဲ့သူတွေသာသမီဝင်လာဖို့ရှိတယ်။တစ်ယောက်တည်းမဟုတ်ဘူး၊နှစ်ယောက်ဝင်လာဖို့ရှိပါတယ်ဗျ။အောက်လက်ငယ်သားဝင်လဲနှစ်ယောက်ပြန်သူဝင်လာဖို့ရှိပါတယ်ဗျ။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့၅ဘက်အတွင်းဝယ်ပါရန်နဲ့နောက်ရက်နဲ့ပတ်သက်လို့တော့ဒီချိန်ဒီကာလမှာရန်ရှင်းရန်လင်းနေတာကိုတွေ့ရပါလေဗျ။အချီးနဲ့အိမ်နောက်ရေးနဲ့ပတ်သက်တဲ့ကိစ္စလေးမှာမိမိရဲ့ချစ်သူမိမိရဲ့အိမ်နောက်ဘက်နဲ့တယောက်နဲ့တယောက်မျက်နှာချင်းဆိုင်လို့မရတာမျိုးတွေကြုံရတဲ့မျက်နှာချင်းဆိုင်ရန်ဖြစ်တာမျက်နှာကြောမတည့်တာဒါမျိုးတွေကြုံရတတ်တယ်။ "तू ကအဖြူစုကိုကအမဲ तू ကဝိုင်းစုကိုက၄တောင်"စသဖြင့်ညှိလို့မရနိုင်လို့မရတာလေဖြစ်တတ်ပါလေဗျစိတ်သဘောထားချင်းမတိုက်ဆိုင်တာလေဖြစ်တတ်ပါလေကျမရင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့လက်နာချင်းလက်ကိုက်ချင်းလေးတွေဖြစ်တတ်ပါလေဗျဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ကတော့အရဟံသိတိအရဟံသိတိဆိုပြီးတော့တနေ့ကိုပရိစ္ဆေဘတ်စိတ်ကမှာပဲဖြစ်ပါတယ်။ထီတို့ကစားခြင်းတဲ့သူတွေအတွက်လက်ကီးနံပါကိုညွှန်ကြားပြဆိုရမယ်ဆိုလို့ရှိရင်တော့နှစ်ကနန်းခုနှစ်ကနန်းများများပါတဲ့ထီကိုထိုးခြင်းအပြင်ထီစုကြီးနဲ့တိုးစေနိုင်ပါတယ်။နှစ်ခေါ်ခွန်နှစ်ပါတဲ့ထီကိုထိုးပါဗျ။တောက်ကြသားသမီးတွေအတွက်တပတ်စာလက်ကြီးကာလာကိုညွှန်ကြပြဆိုရမယ်ဆိုရင်နော်အနီရောင်တို့ကြက်သွေးရောင်တို့ဈီးရောင်တို့ပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအဖြစ်ကံခွင့်လန်းကောင်းတွေပွင့်လန်းစေမှာဖြစ်ပါတယ်။တောက်ကြသားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွင့်ဖုံးတကူတက်စီတော့ယာတူးတက်စီတော့စာမွဲအောင်စီတော့မျက်နှာပွင့်လန်းစီတော့ရတရားစီမံတခုညွှန်ကြပြဆိုရမယ်ဆိုရင်နော်မိမိအိမ်ဖေးရမှာရှောက်ယူလေးဘကံကတ်လူပူဇော်လူတန်းလိုက်ခြင်းအပြင်လူကြီးမင်းတို့ရဲ့ကံစားတာညံ့ခိုက်ကြီးပြည်ပြောင်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစီမှာပဲဖြစ်ပါလေဗျ။စနေသားသမီးကဒီချိန်ဒီကာလမှာတော့တောင်တန်းတွေရှိတဲ့နေရာတွေကိုခရီးထွက်ကားဖို့ရှိပါတယ်။ကိုတစ်ချိန်တစ်ခါမှမရောက်ဘူးတဲ့နေရာဒေသတွေကိုသွားလာလှုပ်ရှားတာမျိုးကြုံမယ်ဖျားဘူးခီးတွေထွက်ကားဖို့ရှိပါတယ်။ဩဇာပစီပိုင်ငွေကြေးပိုင်းရင်နဲ့ပတ်သက်တဲ့ကိစ္စလေးမှာတော့ဆုံးရှုံးစရာကိစ္စတွေပေါ်တတ်ပါလေ။ကိုပိုင်ဆိုင်တဲ့ငွေတွေပစ္စည်းတွေရွှေတွေတိကျသိသိတတ်ဖို့လိုအပ်ပါလေ။တခိုးခိုးခံအပ်တတ်ပါလေဗျ။မိမိမိတ်ဆွေပေါင်းတဲ့နေရာကာခကကငါပါတဲ့သူတွေကိုကောင်းကျိုးပေးတယ်။၎င်းတို့နဲ့အတူတူဘူးတွေပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေဆက်ဆက်ရအဆင်ပြေပါလိမ့်မယ်။အောင်မြင်ပါလိမ့်မယ်ဗျ။အိန္ဒိယတိုင်းကလုံနေရာတိုင်းကနေပတ်သက်ပြီးတော့ပြောင်းချင်းရွှေ့ချင်းတွေကြုံရပါလိမ့်မယ်။သာသမီနဲ့ပတ်သက်တဲ့ကိစ္စအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စတွေကတော့ကိုယ့်ထံအနေထွက်သွားဖို့ရှိပါလေ။ကိုယ်နဲ့မတည့်တဲ့သူတွေစီရောက်သွားတာမျိုးတွေကြုံရတတ်တဲ့အချိန်ဖြစ်ပါတယ်။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့တလအတွင်းဝယ်ပါဗျ။ကျန်နေနောက်ရနဲ့ပတ်သက်လို့ကိုကတော့ရံမလို့တော်လဲပဲကို့ရံလို့တဲ့သူ3ယောက်ရှိနေတယ်အထူးကိယူဆိုင်ရမယ်အခြေအနေပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့မိမိရဲ့ချစ်သူမိမိရဲ့အိမ်တော်ဘက်တီကကိုစီရနေပြီးအချစ်တွေကိုလိန်လဲလှဲ့ပြားပြီးတော့ယူသွားတာမျိုးကြုံရတတ်တဲ့အချိန်ဖြစ်ပါလေကျမရင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ជីပေါင်းယောဂတွေဖြစ်တတ်ပါလေဗျ။ဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ကတော့ဗုဒ္ဓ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 ဆိုပြီးတော့108လုံးမတည်နဲ့ပရိ10ပတ်စိတ်ပြီးပါဗျ။ကိုယ့်ရဲ့ကံတရားအကောင်းဘက်ကိုသွားနေတာ60ရာခိုင်နှုန်းရှိပါတယ်။ထီထိုးကစားခြင်းတဲ့သူတွေအတွက်ကတော့3ခဏ6ခဏပါတဲ့ထီကိုထိုးပါ3963အတွဲလိုက်စားတဲ့ထီကိုထိုးခြင်းအပြင်ထီစုကြည့်နေတိုးစေနိုင်မှာပဲဖြစ်ပါတယ်ဗျစနေသားသမီးတွေအတွက်တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့
ว่าอย่างนู้นนี่อย่างนู้นตัวเสด็จอะไรก็ลาเลยวุ้นเส้นจีอาพี่การคนแรงเขาหนีป่วนแรงสีมาแบบเช่นบาร์เลยเปล่าสนิทตาดมดีด้วยเดบัสกันยังกันเส้นเล็กๆบ้างป่วนพงลูกตัดสีตัวยาดูตัดสีตัวสามวยองสีตัวเนี่ยน่ะป่วนแรงสีตัวเฉลี่ยสีมันจะคู่หนุนจับจับสัวไม่สวยเนาะมีมีเอ็งพยายามมาสีทำไมต้องมากันกันลูกบุตรลูกหลานเลยเชียร์พี่ลูกจีนไม่รู้ว่ากันจะร้ายยังใครดีพี่เบลพี่ กองจูชันดามิงกลาเลยชาวสีสีมาเป็นพิบาร์เลยเปล่าชาวตาดมเนี่ยดีใจดีกันแล้วมารอเมลูโปกูดอลูโปกูลงไอเชนลูโปกูเสียมาลูโปกูชาวก็มาลูโปกูเลยแฟนมูจินโอโชจินซูมูจินโชกันจินนี่จงอะไรเด็ดเช่นพิบาร์เลยมีแต่มีตัววันนี้กูแฟนมูโชกันเนี่ยมีตัวอย่างบาร์เลย อะไรเอามันนี่นี่อะไรปงจะมีเลยจังหวะเด็ดเช่นพี่บาลเลยเปล่าโอ้ซาบิซิบาลเนี่ยเป็นอะไรกันซาลีมาลองงูเจ้าก้ากุมจุดอะไรกันมาละทารีบุญอะไรเด็ดเช่นพี่บาลเลยไม่ใช่ปองเนี่ยเนี่ยอายุอีโอปาร์เลสุรีกูกางจูบีแล้วก็โน่นนั่นรูปด้วยปองซาบิโร่ลูกด้วยลูกด้วยเส้นพี่บาลเลยไปเอามีนบาลเลยไหม ไอ้เนี่ยทางนี้ลุงเนี่ยทางนี้มาเราตายใจน่าเสียดีสิเด้ตุ๊ดบ้าเอ็มก้าวจันจิ้งขันจะได้เช่นพี่บาลเลยเปล่าถ้าทำให้เอาเรื่องไอ้ทางนี้ไปจะได้กิจสัตย์เลยเราปูบ้านเสียลงวันลงวันไม่ใช่บ่าวก้าวเอ็มไม่ดูเลยเราหน้าเสียดีอย่างจวงเว็บเปล่าเปล่าเช้าเนี่ยน่าเสียดีไปจะไปเราเช้าเนี่ยวันนี้จะได้กลับสิบบาลเลยตัวที่ลาตรีสัตว์ที่เนี่ยนี่เปล่าเปล่า อาเจียนเนี่ยพัฒนาเกษตรไอ้หน่อยเนี่ยพัฒนาเกษตรลีดีมาแล้วมีเมียเชิดดูมีเมียไอ้หน่อยบัดเดียขยิลลุนีดาลุอาศัยตัวเปลี่ยนนีดาลุจงวันเดียเช่นพี่บาลเลยเปล่าจำมาเนี่ยพัฒนาเกษตรลีดีมาแล้วตัวกูจำอยู่เลยโยกันลีดีพี่จะบาลเลย โหระบาดกูก็เลยดูดีด้วยเดี๋ยวเดี๋ยวดีจะมีอุศิกาแบบเนี้ยอะไรก็เตะเสียลมรีเนี่ยโนโดบุญยาธรรมดาเลยโนโดบุญยาธรรมดาเลยสูบีดอันนี้บริชอบเสียบีอย่างมั่งเสียบาลเลยเนี่ยกูว่ากันเดียกองบกุตัวนี้ละคนเสียยากันน้องสีบาลเลยที่ทุกการสั่งจีเนี่ยดูดีด้วยกันหรอตัวยากันเนี่ยคนยากันเนี่ยมีมีบาลเลยที่ทุบะ คนตัวเนี้ยตัวเนี้ยคนทั้งจีอาบีที่สุจีเนี่ยดูดีในมาเลยชาวตาดมดีด้วยเดบัสอะไรกี่ก้าวหนึ่งจะพิจารณาไม่สวยเนาะนี่ดีวารีด้วยเสถียรกาลารีวุ้นเส้นอาบีการคนแรงเขาเนี่ยปุ่นแรงสีมาแบบเช่นบาร์เลยเปล่าชาวตาดมดีด้วยเดบัสกันยังกันเส้นเล็กๆบ้างปุ่นพงลูกตัดสีตัวยาลูกตัดสีตัวสามวยองสีตัวเนี่ยน่ะปุ่นแรงสีตัว เจริญสิมันคู่หนุนจับจับสัวไม่สวยเนาะมีมีเอ็มพีเอ็มอ่ะมีมีอยู่บ้านเลี้ยงอาบุญช่วยล้างหนุนเลี้ยงลิ้นก็ลูกบุตรลูกหลานชิ้นอาบสิลูกจีนไม่รู้การจะได้ยังใครที่พี่เบลพี่กองจูชันดามิงกลาเลยเช้าสีสีมาแบบพี่บาร์เลยพี่จีโน่ยังเต้นเสมอมาไม่สวยมีอะไรจู่จู่เดียวสีไม่สวยไล่โอ้ไม่มีวันเย็นไหนตัวสักครั้งสุดเลยอันนี้เอาซาดังกู มันเนี่ยดีนะในเปิดทาวน์ต้องสูบอะไรไม่สวยมีอะไรด้วยก็เอาซ่งพี่เอาดินเสร็จไปนี่วะเลยจีจูเต็มมาเลยกี่เนี่ย